Nia Chenko, Pitana of the Piasi Mono Tinshabasi. General Maniaga, Patama, Uso, General Satin Kevale, Era, General Linia did a cow, Chaloy, General, that they can chima Maniaga, number 10 that they can chimano. Charlotte de Catina Batte, Maninia, General Tamatare, Gay, General Dimashito, Gumia, Macabene, Tacabaloma, Miximiani, Gumia, not on the Rushi, Diana Vilo, Simpia Luya, Maniac, Anabati, Tatare, Maniac, Council Bulutat, Zero, Yamanan Pion Levy, General Pion Levy, Pion Letin Alo, Pion Lebuya, Lansa Pune. Era Maniac Council, no? So Pion Letin Alo Lansa Pune, Mimi ye, UH Banquet, she is a Mania and a Batte. General Pion Letin Mare, but only Pion Leamade, the Villa recommended Menepaima, the Manet Aware. Namanega, General Pion Letin Day, so Bema Pion Letin Day, Pion Letin in the outer of the Sassuni. To know Vimananga Ala, do to that way, the America Yo, General Masonry, I made it. See, I'm the man and Pion the lad, another Pion lady. Tap Pion lady. So, when they are Pion the lady, appear not up down the window, 10 alone Pion level. So, appear my Pion there's an 80 at this salary. Land at the Paula, Muiji, and look at that young level, the low land. At that time, I wrote a young level. So, I feel a young letter, Lumiama. To road the long that young level, to see, some kitchen is like. Land is young level, council the area, some kitchen is saying. The man land is young level, council on the window, Lapamesi, Bibi. Council on the oh, the Lampame, Malocomale, Dolanatan, probably too light. So Lampam will some check the council on the video, Dolanatan Gome, so Super Sanchile, Tapan Chile, Natan, Bila, so Pamela Sinte, so Yamela. Jerome Machine, Jerome, my son in Roma, Shunjama, Shumbujama, Sabin Siguratoare. Akuro, land Angelo. Land Angelo, Sabin Sigurmiaro. Caroma, Land Angelo. So, we net young Lera, Council, some Cheruale. At that time, young Lebujaro, the Usi to Usi, some Cheru. Mimi dans les beaux mimi son piame, packing dans les beaux packing son piame, making dans les beaux making son piame, dans les yamaron, tia les dans les beaux chiboudre, ou attena, des grands amis you got, elle a du menet de ma maman. Ça me dit, il y a les plans de menega, c'est la yann et le sénaïtiga, d'outil à pain, et l'outil à pain, bien manan dans les là, mané, pas dans la pime, dans les bureaux, tu me dans les goûts. Soit tu dans les bouillants, les menées, l'outil à pain, la sénaïenne bureau, sénaïti dans les. À tu dans les bouillants, pas l'eau de lait, sachant sous dans chez nous les. Sachant sous dans chez nous les, les menées, sénaïti dans les. Alors, je suis là, à sachant sous dans les, tu dans les malades, pion les. Dans ce menées, sachant les, mais pion les malades. So chimney ne massage de riz. Tino massage de riz, me pion les bala. Ah, c'est trop me pion les bala, ça change la roue. Trop ça change la gare. Amieux de mi ça change, amieux da ça change. Tino ça donne trop super la gare. Là de mi Singapour d'abo. Là de mi Malaysia d'abo. Kawe naïbo. Paya Johnson naïbo betone. Maman pion les vous. Ça change les manas, chile ça change les watchons, ça change les look, ça change les tendinity. Maman dans les malades, elle a une packing machine. Une packing machine, quand ça va machine, bien dans le. Pour le bien dans le, à deux bien les tiens les samehadro, à bien les tiens les sarao. À deux bien les tiens les samehao, à deux bien les tiens les saradoué, à bien les la poule. Alors le mouille, bien le yale. À deux dans les la taquette, alors le sopier. C'est le sopier de bien les malades. Oh d'abord, son chef ma,
အပြင်ပြောင်းလဲဖို့လည်းဆုံးဖြတ်ရတယ်ငွေနဲ့ဖြည့်ဆွဲရတယ်အပြင်ပြောင်းလဲတာလည်းဆုံးဖြတ်ရတယ်တန်ရှင်းသောဝိညာဉ်တော်တကူနဲ့တန်ရှင်းသောဝိညာဉ်ရဲ့ပါဝါနဲ့တွားရတယ်ဟုတ်ပါလေမင်းသားအတုဟန်ဆောင်မနေ့ကတော့ဟန်ဆောင်ကြပါမင်းသားလိုဟန်ဆောင်ကြပါလို့ပြောနေနော်ကိုမင်းသားလိုမင်းဟန်ဆောင်ပါတတိယဖြစ်သွားလိမ့်မယ်မင်းသားနော်ကျွန်တော်လည်းမင်းသားဖြစ်ဖို့ခဏနဲ့လုပ်သေးတယ်ဟန်ဆောင်ကြပါနော်ဆိုတော့အတွင်းပြောင်းလဲဖို့ဆက်စပ်နိုင်မှာဒုတိယပိုင်းပြီးသွားပြီဆက်နိုင်ရစပြီးတော့တဏှာရဲ့တတိယပိုင်းပြီးသွားတယ်တတိယပိုင်းကျတော့ဖြစ်တယ်အဲ့လိုဆိုရင်စာဆောင်စုတောင်းတာပါအတွက်လေအဲ့ဒါတတိယပိုင်းပေါ့စာဆောင်စုတောင်းတာပါအတွက်လေစာဆောင်စုတောင်းတာဟာခရယာသခင်အလိုတော်ကိုသဘောပေါက်ဖို့အတွက်စုတောင်းမှအတွင်းပြောင်းလဲခြင်းဖြစ်တယ်အဲ့ဒါတတိယပိုင်းပေါ့ဆက်နိုင်တဲ့တဏှာရဲ့ခွဲချစ်တာမင်း20တိပေါ့အစာစုတောင်းတာပါအတွက်လေခရယာသခင်အလိုတော်သဘောပေါက်ဖို့ရည်ရွယ်ချက်နဲ့ဆုတောင်းတဲ့ခါကျမှအစာရှောင်တဲ့ခါကျမှအတွင်းပြောင်းလဲတယ်ဆိုတော့ဘုရားခင်တို့နားလည်ဖို့ဆုတောင်းတာဘယ်လိုလဲဆိုတော့နှိတ်ချခြင်းတင်တဲ့အစာရှောင်ဆုတောင်းခြင်းဟာအတွင်းပြောင်းလဲခြင်းဖြစ်စေတယ်ဒီမနေ့အဲ့ဒါတတိယပိုင်းပေါ့အခုဒီညတော့စတုထားပိုင်းသွားပြီစတုပါပိုင်းအဲ့လိုဆိုရင်ကျွန်တော်တို့ဆရာကျွန်တော်ဖေဖေဒီမြန်မာနိုင်ငံမှာစကိုင်းတိုင်းမှာမကွေးတိုင်းမှာချင်းပြည်နယ်မှာကချင်ပြည်နယ်မှာရှမ်းပြည်နယ်မှာစာဆောင်ဆုတောင်းကြပြီးတော့ယူသားလူတအားများတယ်လမ်းမလူတအားများတယ်လောကကြီးကိုထားခဲ့မယ်ဆိုပြီးတော့တောချက်လူတအားများတယ်အဲ့ဒါဘယ်လိုလဲကျွန်တော်ဒီတစ်ခေါက်ခုဒီရပါဒီညအဲ့ဒါဘာဖြစ်လို့လဲဆိုတော့ဝိညာဉ်ဖခင်မရှိလို့သူတို့စာဆောင်ဆုတောင်းခြင်းရဲ့တကူရီကိုတုံးတဲ့နေရာမှာသူတို့တစ်ချက်မှရင်တစ်ချက်ထိတယ်တစ်ချက်မှရင်တစ်ချက်ထိတယ်တစ်ချက်မှရင်တစ်ချက်ထိတယ်အဲ့ဒီမှားတဲ့နေရာတွေကိုပြောပြမယ်လို့ရှင်းပြမယ်ဝိညာဉ်ဖခင်မရှိတဲ့အတွက်အရှင်လွန်သွားပြီးတော့တအားမှားတဲ့ခါမှာအထိခိုက်တာများတယ်ဆိုတော့ဘာလဲလို့လဲဆိုအစာဆောင်တဲ့ခါမှာဆုတောင်းတဲ့ခါမှာတန်ရှင်းတော့တကူလာတယ်အမေရိကန်ရောက်တော့ငွေအများကြီးရတယ်ပေါ့စာဆောင်ဆုတောင်းတော့ဝိညာဉ်တကူအများကြီးရတယ်အခုကျွန်တော်တို့မြန်မာနိုင်ငံမှာနေတော့ဒီတစ်ခေါက်ကျွန်တော် Granite ရောက်တော့ Granite ကတင်းတော့ဥပ္ပခါကျွန်တော်ပြောပြတယ်ဆရာကြီးကျွန်တော်တို့အမေရိကန်ရောက်တော့ကားအကောင်းစားမောင်းခွင့်ရတယ်မြန်မာနိုင်ငံမှာတော့စပိန်ဝယ်ဖို့မနေဆုတောင်းရတယ်ငါးနှစ်ဆုတောင်းပြီးစပိန်မဝယ်နိုင်ဘူးတဲ့နောက်ဆုံးမှာစပိန်မဝယ်မဲ့နဲ့မလေးရှားရောက်သွားတယ်ဆိုမြန်မာနိုင်ငံမှာစပိန်မစီးတတ်ရဘူးတဲ့စပိန်မစီးတတ်ပဲနဲ့အမေရိကန်ရောက်တော့ကားကောင်းစားစီးရဘလောက်ကောင်းကြီးရတယ်လေအဲ့ဒါအမေရိကန်ရောက်တော့သူများရဲ့ရရှိတဲ့ဆွမ်းအားပေါ့ပါဝါပေါ့အမေရိကန်ရောက်တဲ့ပါဝါကပါလဲလက်စာများပြီးတော့ကားဝယ်လို့ရတယ်မြန်မာနိုင်ငံမှာတော့လက်စာနေတဲ့အတွက်စပိန်ဝယ်လို့မရဘူးလောကမှာတက်ရှင်တဲ့ဒီမှာကျွန်တော်တို့တန်ရှင်းတော့ရင်တော့တကူမလာတဲ့အတွက်မဖြောင့်မနိုင်ဘူးမတန်ရှင်းနိုင်ဘူးမနှိမ့်ချနိုင်ဘူးမခွင့်လွှတ်နိုင်ဘူးအစာဆောင်ဆုတောင်းတဲ့ခါကျတော့တန်ရှင်းတော့ရင်တော့ပြီးတော့တကူစေဖက်လာတဲ့ခါမှာတကူရသွားပြီးတော့နှိမ့်ချခွင့်ရတယ်တန်ရှင်းခွင့်ရတယ်ဖြောင့်မခွင့်ရတယ်အော်ဘာလို့ဒီလက္ခဏာတွေကျွန်တော်ကလာပြီးတော့ချင်းကလာအဲ့ဒီကမှာတချို့လမ်းမှားတဲ့ဆိုပါလဲဆိုအတုံးပြုတဲ့နေမှာမကျွမ်းကျင်လို့မှားတယ်လို့များရှိတယ်ဆိုတော့ကားဝယ်ပြီးတော့မကျွမ်းကျင်ခင်မှာမောင်းရင်ဘာဖြစ်မလဲကားမကျွမ်းကျင်ခင်မှာမောင်းတဲ့အတွက်မမျှော်လင့်ပဲနဲ့ထိုင်ခုန်တိုက်နေတယ်ကိုယ်စနီးတော့ကိုတိုက်မိနေတယ်မကျွမ်းကျင်သေးတော့ကျွန်တော်စပိန်တက်ခါစားတော့ဦးလေးကိုသွားတိုက်တာဦးလေးကတိုက်တော့မှကျွန်တော်တော့ပြီးပြေးနေတာဆိုတော့သူကနောက်တော့လိုက်နေတော့တိုက်ပြီးသွားတယ်အဆူပြေးသွားတော့ဦးလေးကတအားစစ်ဆူတယ်မင်းကမစီးတဲ့ဘက်ဘာလို့စီးလာလဲလို့ကျွန်တော်တင်နေတော့လေလို့ပြောတော့တင်လည်းမတင်နဲ့တော့ကျွန်တော်မတင်ခိုင်းတော့ဆိုဦးလေးမမြင်တဲ့နေရာမှာတော့တင်ရတယ်ဦးလေးမြင်နေမှတင်လို့မရတော့လေ
สมัติขึ้นมากูว่าตรีท้าลีเลยมาลีเลยอาศัยช่วงสุดท้ายข้าสารตัวมาจวนจริงดีหรอแต่สิ่งที่เราดูสิ่งที่เราทำตัวนี่แค่ชิมาตรงนี้เหรอว่าจวนชิมาตรงนี้เหรอสาช่วงสุดท้ายเราแต่สิ่งที่เราสิ่งที่เราดูว่านี่แค่ไม่เนี่ยมาเยอะสาช่วงให้เลยเสียสาช่วงให้เลยอะไรอย่างนี้สาช่วงว่าจวนเราเปลี่ยนเป็นตัวสารพัดเอาอุ่นตาเลยเฮ้จะเป็นยากกว่าตัวจะรู้ว่าจวนสิ่งที่เราสาช่วงสุดท้ายเราแต่สิ่งที่เราสิ่งที่เราทำคนรุ่นเนี่ยจะคุยอะไรเหรอคนรุ่นเนี่ยมันต้องเป็นเนี่ยมีสามช่วงมุมไม่ยาวไหมเดี๋ยวสิ่งเนี่ยเดี๋ยวดูที่ตัวเลยแต่มาเลยพารามาบุลำยาเมลุชิโร่อาชิงลงตัวละช่างมันลงตัวเลยพี่ส่งลงตัวเลยส่วนกูรู้นี่มันชิดแล้วชีวิตเราสามช่วงที่เรียกว่าไม่ยาวไหมไม่คนเราที่มาชิวตั้งเช่นที่มาชิวส่วนเราจะรู้ว่าเลยอะต้องพี่นี่มาชิงลงตัวเลยสักการสามองนั่นเนี่ยนะไอ้บอลลูนที่มามองอินทร์มันแล้วมันสิ่งที่นั่งเอามาตั้งมองเลยนั่งเอาอยู่ก่อนส่วนการมองเด็ดตัวผู้ขับไปอะไรสบายมองเด็ดตัวผู้ขับไปอะไรส่วนมาได้หาผู้ขับไปอะไรสาช่างสุดท้ายวิโรตันชิมันตัวกูยาวเลยคำว่าเลยต้องมาเลยเนี่ยอะไรมาผู้ขับไปอะไรผู้ขับไปอะไรตัวแต่ชุดตัวดุริยาไม่น่าตัวเลยแต่ชุดตัวดุริยาโร่ชาตัวเลยชุดตัวว่าชอบอยู่ลำพาตัวชุดตัวชุดตัวเลยชุดตัวดุริยามาเลยตีรองตีตัวเลยแต่เราพาตัวจังเสียเนี่ยน่าลงน่าโอ้ดูดีคงมีเสียชีเลยพาตัวจังเนี่ยน่ารักก็พาตัวเราเป็นเนี่ยน่าแต่เมื่อเราอาศัยช่องสุดท้ายตัวจังก้าวจีอะไรเนี่ยชี对高级的呀没，那没高级的呀没，谁呀？上首长为了对当嘛了把高级呀没嘞，哎嘛，这个人家啥哟？为啥没？这个咯，American 是铁有到问题，American 是铁到为了西南我都不没，伊朗那个不没，巴基斯坦那个不没，阿富汗那个不没，后嘛。专进度娘也不鸟动啊没，现在的人嘛专进也没，人都专进也没，现在我商业也没，第三个商业也没，我啊最重要的咯，我嘛当个一两年要咯，那专进的对，我们当年米的啊，有咖啡，嘣到咯，地方，说啊，叫人爬到比，说都把来躺车么啦，啊对对，躺车么啦。地道里的躺车么啦？都地道了，都老牛逼了躺车么啦？没钱不？这个山上没地道的，别看躺车么啦？这个用起都是这个山上还没得躺车没，没也要多钱的。没钱不？哎呦，俺们人说嘛路嘞，都老母带来的咯，公平嘞，公平嘛路嘞，要这边嘞，要这边了嘛？阿们嘞，这那都从来没有，另那对比啦，公来比嘞，要这比嘞，我们都马拉呗，都都没有，这样都没那啊，报大比了，我报啦，现在的我报大了怎么报大了？妈生活都没有，啊报呗，到印度呗这，买我呢的时候，对比，啊报大呢，买我呢来都也讲没，好啦，没有人多生气。你那我这是听不了，报多少公司讲，我报到旧的报纸，都也讲没，啊报到买毛呢都也讲没，那为了路嘛好不多啊，路标是了，一三年七年前嘛买过报到了，都也讲没，现在路的，现在嘛不路的都也讲没，你说个就这边的。တူတော့မရတော့ဘူးမိဘတွေတာသမီတွေရတယ်ကျွန်တော်တို့အစာဆောင်ဆုတောင်းပြီးတော့ဟာရင်းပြီးတော့တည်သွားတာနစ်နာသွားတာချိခိုက်သွားတာလာမသွားတာသူတို့တာသမီတွေကြော်ချင်းများရအဲ့ဒါဒီနေ့နဲ့ပါကျွန်တော်သိခံတယ်အစာဆောင်ဆုတောင်းပြီးတော့ယူသွားတယ်လို့ပြောတဲ့လူတွေဖားသွားတယ်လို့ထင်တဲ့လူတွေဩဒီအစာဆုတောင်းဖားသွားတယ်ယူသွားတယ်ပြောတဲ့လူတွေသူတို့တာသမီသွားကြည့်
康进来多呀，培养个大的米流青鸟嘞。哎，那谁突然刚给要么来啊？要喽，培养咱们要不都要嘛喽？那你也知道道理。这个培养大的米流个明天考虑喽，培养大的米皮了考虑了，没也变多钱的嘞。其实那个我跑了，收到来，这个赔了明天标比了，没也得多钱的嘞。我赔什么多钱了？是呀，就说一个啊，就来要嘛没。这种人啦，赔我上来，赔了你嘞，赔他们了，好嘞。cái tiền chi ya bi api lo te sena me lo be han sang chen na ta de mi phit chi wo ta ha ta ma pi ta de mi phit da ka chano lo chi ma ho bu phya khin pi ta na lo bu le jesu lo api lo te sena ka tin yu de tin han sa ta a kwa le chane yong ji tu ri ha mi mi ye အပြုတ်မှုအယူဆတွေးခေါ်တော့ကောင်းရမှာမဟုတ်ဘူး။ဖယားသခင်ပေးသနာတော်မူသောဖြစ်တည်ခြင်းရတာ။ဖယားသခင်ပေးသနာတော်ကိုတော့ဖြစ်တည်ခြင်းသခင်ခရစ်တော်ယေရှုတော်ကြောင့်ဖြစ်တည်ခြင်းရတာ။ကျွန်တော်ခရစ်တော်ကျွန်တော်အတွေးတော်နဲ့ဝယ်လို့အဖေလို့ခေါ်ခွင့်ရတာ။မွေးသားသမီးဖြစ်ခွင့်ရတာ။ဘယ်သားသမီးမှအဖေကိုရှောက်တင်ပြီးတော့ကျွန်တော်မွေးပါလို့ပြောလို့ကြောက်မှမရှိဘူး။ကျွန်တော်မိဘတွေကိုရှောက်တင်ပြီးတော့မွေးလို့မရှိတာ။ကျွန်တော်နောက်နှစ်မွေးတော့မယ်ဆိုလို့ရှိတာ။မရှိဘူးတာသမီဖြစ်ခွင့်ရတာဟာမိဘရဲ့ကျေးဇူးဒီနေ့ဖယားသားဖြစ်ခွင့်ရတာဟာဖယားရဲ့ကျေးဇူးတာသမီကမိဘအတုခိုးတာကဖယားတာသမီဖြစ်ဖို့အတုခိုးတာမဟုတ်ဘူးမိဘကျေးဇူးကိုဆက်တာလည်းမဟုတ်ဘူးတာသမီကမိဘလိုဖြစ်ခြင်းနဲ့နှလုံးသားရှိတယ်ဒီနေ့ဖယားသားသမီးညာဖယားသခင်ခရစ်တော်ကိုအတုခိုးတဲ့နှလုံးသားနဲ့ကျွန်တော်အသက်တာကိုသိရှင်တယ်所以，我讲到表达三项塑料件，搞个要不当然不好。培养这个谁都对不呀对，你家庭对不呀手机嘛，那么为你把给不许多张，啊都吃发现了，本老的妈妈你哪几东西？所以你呀，这都差几多了？我们呀听嘛经，你们那现在呀你都听呀经，现在嘛都听呀经，啊可是都差经，你呀讲咯。ဒါဆိုရင်ဆရာတို့အစာဆောင်ပြီးတော့စာဆောင်ဖားပြီးတော့အစာဆောင်အသုံးချမှာပြီးတော့နှစ်နာဆုံးရှုံးသွားပြီးတော့တာသမီကောင်းကြီးရတော့ကိစ္စမရှိဘူးလားကျွန်တော်ကိုယ်တိုင်ကောင်းကြီးရချင်ကောအဲ့ဒါမှဒီညတင်ဟစာချီရောက်ပြန်ပြောမယ်ဆရာကျွန်တော်အစာဆောင်ဆူတောင်းတော့လက်ခံပြီးတော့စာဆောင်ဆူတောင်းတော့ဆူတောင်းပြီးတော့အမှားယွင်းနေများပြီးကျွန်တော်ခန္ဓာကိုတည်သွားပြီးတော့ထိခိုက်နေတာပြီးတော့ဆုံးရှုံးသွားပိုက်နာပြီးတော့တည်သွားပြီးတော့တာသမီးကောင်းကြီးရတော့လက်ခံတယ်တာသမီးကောင်းကြီးရတဲ့အချိန်မဟုတ်ပဲနဲ့ကျွန်တော်ကိုယ်တိုင်ကောင်းကြီးရဖို့ဆိုရင်ပေါ့ကျွန်တော်ကိုယ်တိုင်ကောင်းကြီးရအောင်လုပ်မယ်ဆိုရင်လည်းအဲ့ဒါဒီညတင်ခန်းစာကျွန်တော်ကိုယ်တိုင်လက်ငင်းကောင်းကြီးရချင်ကိုယ်တိုင်တည်ယူရမယ်ကျွန်တော်စကိုင်းတိုင်းမှာချင်းပြည်နယ်ကားကိုစီးတော့ဟာခါနဲ့မန္တလေးကားပေါ့ဟာခါမန်ကားစီးတော့ဟာခါမန်ကားမောင်းတဲ့ရင်မောင်းကရီးစားနဲ့ခိုးပြေးသွားတယ်လို့တို့ပြောပြီးတော့ရင်မောင်းမရှိဘဲနဲ့စစ်ပရားမောင်းတယ်ဇာခါမန်ကားကိုရင်မောင်းကရီးစားနဲ့ခိုးပြေးတော့မလာတော့ကားကရက်မဲ့အစားစစ်ပရားမောင်းခိုင်းစစ်ပရားမောင်းတယ်ကျွန်တော်တို့စစ်ပရားမောင်းလို့ဆိုမသိဘူးဘတ်ကားဆိုတော့လေစပယ်ရတယ်တော့တော်တာပဲလေမန္တလေးကဟာခတ်တဲ့စကိုင်းမှာတခါလေလူပြောက်တိုက်တော့စပယ်ရဆိုတော့ကျွမ်းတော့လည်းအတွေ့အကြုံမရှိဘူးလေကျွမ်းတာနဲ့အတွေ့အကြုံရှိတာတအားကွာလေစပယ်ရသူတအားတော်တော့ဆွမ်းပြလုံးတော့ဖွေးယူတိုက်ရောနောက်အားနဲ့တိုက်တာကျွန်တော်တို့တေးဦးဆရာဆိုပြီးရှေ့မှာထိုင်ခဲ့တယ်ကျွန်တော်ရှိတဲ့မှာဖွေးရတိုက်ခါတယ်ကျွန်တော်ရှေ့မှာထိုင်လို့မောင်းတဲ့တော်ဒီမှာကျွန်တော်ပြောတယ်တော့ကျွန်တော်မြန်မာနိုင်ငံမှာတော့ညဘက်သွားပြီးမဲ့ဂျင်မောင်းမှာဘယ်မှာထိုင်တာဟုတ်ကျွန်တော်ခရီးတဲ့ဘယ်မှာထိုင်တော့ကျွန်တော်ကဖူးယူတွေ့နေတယ်ဂျင်မောင်းမတွေ့ဘူးကားတစ်စီးကိုကြော်တော့တခါလေဖူးယူတိုက်တာဖြစ်သွားတယ်ဖူးယူတိုက်ခါနေမှာဖူးယူလို့ကျွန်တော်အော်လဲရောသူလည်းဘရိတ်လဲဦးရောဖူးယူနဲ့လည်းထိသွားပြီ
ဆိုတော့ပြိတော့ဟုတ်တယ်ဒါပေမဲ့အဖွေးကိုထိတော့ဖွေးရတာမှောက်ပြီးတည်ရောကားအောင်ရောက်သွားအားလုံးကအမောပြီးတော့အောက်ကိုဆင်းပြီးတော့ကြည့်တော့ဖွေးရတည်တော့ချက်ချင်းပဲဆေးရုံပြေးပါဆိုတော့ဆေးရုံပြေးတော့ဖွေးရသူတို့အပေါ်တင်မဆေးရုံပြေးတယ်ဆေးရုံမှာသွားပြတယ်ဆေးရုံမှာတော့အသက်ပြန်ရှူလာတယ်တက်ပြန်ရှူလာပြီးတော့ကျွန်တော်ဆူတောင်းပြီးတော့နိုးလာတယ်နိုးလာတော့ကျွန်တော်တင်းလို့ဆရာဆူတော့ကျွန်တော်အဖွေးကိုစကားပြောတာပေါ့အဘကိုကျွန်တော်တို့ကားကတိုက်ပြီးတယ်အဘခွင့်လို့ပါကျွန်တော်တို့ကိုအဘရဲ့ဆေးဖိုးမခါအားလုံးကျွန်တော်ပေးပေးမယ်အကုန်လုံးပေးပေးမယ်ဆိုတော့ကျွန်တော်ကိုအဘဆေးဖိုးခါအားလုံးပေးခွင့်ပေးပါကျွန်တော်ပေးချင်တယ်နောက်အဘရဲ့ဇနီးသားသမီးတွေအားလုံးလည်းခေါ်ပေးမယ်ဘယ်မှာရှိတယ်ဆိုတော့ပြောပြပါအဘဇနီးကိုလည်းတွေ့မယ်အဘသားသမီးကိုလည်းတွေ့မယ်အိမ်ထိလိုက်လာမယ်လို့ကျွန်တော်သူ့ပြောတယ်ကားမောင်းတဲ့လူကဖြတ်ချင်တယ်လေသူကနေမှမနေချင်တော့တာကြောက်နေလို့ဆိုသူကတိုက်ပြီးရောမမောင်းလို့တက်လို့မမောင်းလို့လည်းပဲရှောက်ပြောနေတာဆိုတော့ထောင်ချက်မယ်ပြင်လို့တော့ပြီးကျွန်တော်ကပဲဖြည့်ရှင်းရတာအဘကိုပြီးတော့အဘကပြောဆိုကျွန်တော်ကြည့်ပြီးတော့အဲ့ဒါလူလားဟုတ်တယ်အဘရဲ့ဇနီးကိုလည်းတွေ့မယ်သားသမီးကိုလည်းတွေ့မယ်စေပွားခါအားလုံးလည်းပြီးမယ်ကျွန်တော်ကိုယ်တိုင်အဘနေကောင်းတဲ့ချင်းပြီးမယ်ဆဘာဘာပြောတယ်ဆိုကျွန်တော်ချက်ချင်းပြောတယ်အဘလည်းတဲ့ခါမောင်းတဲ့လူပဲတဲ့ဟုတ်လားအဘခါမောင်းလာတော့ညစ်ပေါင်း40မှနှစ်ပေါင်းလာတယ်တခါမှမတိုက်ဘူးတဲ့သူ40မှနှစ်ပေါင်းလာတခါမှမတိုက်ဘူးအဘကတို့တရားမှတစ်ခါမှမတိုက်ဘူးအဘကအတိုက်ခံတယ်ဆိုတော့ဒါအတိတ်ကကံပဲတဲ့ကံမဆုံးသေးလို့လာတိုက်ခါတာတဲ့ဒါတော့အတိုက်တာမဟုတ်ဘူးတဲ့ဘုရားမတော်တော့တယ်ကျွန်တော်ခရိယန်တာဖြစ်တော့ယောအတဘုံယောမင်းတို့ကကောင်းပြီလေချင်းစုပ်ချင်းပလုတ်ယောမြန်မာနိုင်ငံလာပြီးစကရနဲ့မှလာပြီးကြည့်တယ်ငါကားမောင်းတော့40မှနှစ်တယောက်မှမတိုက်ဘူးမင်းတို့ဘာလို့ကောက်တိုက်ရော့အဲ့လိုပြောပါလေကျွန်တော်အဲ့လိုပဲထင်တယ်လေဒါအဘကားမောင်းလာ40မှနှစ်ရှိတယ်တခါမှမတိုက်ဘူးလေအတိတ်ချံပြုတ်ပြီးတော့မောင်းတယ်အခုအဘကတိုက်ခံရတာအတိတ်ကခံမဆုံးသေးလို့ဖြစ်နေအိမ်ကိုလည်းမတော်နဲ့ဇနီးလည်းမခေါ်နဲ့တားသူလည်းမခေါ်နဲ့ဖုန်းကြီးခေါ်ပေးပါစကိုင်းတောင်မှာရွှေဟင်းပါဖုန်းကြီးကိုခေါ်ခိုင်းတယ်ကျွန်တော်အဲ့တော့ရွှေတာဘုန်းကြီးခေါ်မယ်လို့တော့ကျွန်တော်ချင်းကားမောင်းတဲ့ခရီးတွေအားလုံးကျွန်တော်ဆရာမခေါ်နဲ့လို့မခေါ်နဲ့အရေးခံမယ်အားလုံးရှင်းတော့ရိုက်အားလုံးတည်ပြီးတဲ့ကျွန်တော်ချင်းနေရပါလေဘုရားသာလုံးဝနားမလဲတော့အရေးခံမလို့ချင်းကြည်စမ်းလူဟာဘာတရားနားမလဲကြောက်ပဲကြောက်နေတာဆိုစကိုင်းတော်မှာရွှေတာဘုန်းကြီးကိုခေါ်ပေးပါဆိုတော့ကျွန်တော်ချင်းခရီးတွေဆရာမခေါ်နဲ့အပြောတော့အရိုက်ခံမယ်သူတို့အားလုံးစင်းတာပြောရိုက်ငါတို့ဘုံသိမှာသူတို့ထင်တာဘုန်းကြီးတွေအားလုံးစင်းတာပြောရိုက်ပြီးလို့ထင်တာလေဘာတိုင်းနာမလဲဘူးကျွန်တော်အပြင်မှာနေမှာဟုတ်လို့ဆောင်တယ်ဘုရားသာကြပါနေတယ်ကျွန်တော်အဲ့လိုမမြင်ဘူးဘုန်းကြီးလာတော့ကျွန်တော်ခွင့်လို့မလို့မြင်တာဆိုတော့မခေါ်နဲ့ဆရာမခေါ်နဲ့အပြောလေအဲ့လိုမဟုတ်ဘူးသူတို့ခွင့်လို့မှာကျွန်တော်ခွင့်လို့တော့မကြောက်ဘူးတဲ့ဘုန်းကြီးရိုက်တာကြည့်ဘူးတဲ့ခွင့်လို့တော့မကြောက်ဘူးတဲ့အဲ့လိုမဟုတ်ဘူးချက်ချင်းပဲတော့မြင်လဲငါပြီးတော့မယ်လို့စကိုင်းတော်မှာတော့မြင်လဲနေတဲ့ခေတ်မြင်လဲခေတ်တော့ကျွန်တော်တို့ကားတစ်စင်းနဲ့ငါပြီးတော့အဲ့ဒီတောင်ရဲ့ဘုန်းကြီးကိုတော့ခေါ်တယ်ရွှေဟင်းသာဘုန်းကြီးကိုရှင်းတော့ဘုရားတို့ကဘာနာမထိုင်နေတယ်သူတို့တာခေါ်ခပ်ပေးမယ်ဆိုအလုံးတော့ခေါ်ခိုင်းတယ်ရှင်းတာဘုရားတို့ရှင်းတာဘုန်းကြီးကကြွလာပြီးတော့ဆေးရုံဝင်လာပြီးတော့ကျွန်တော်နာမရောက်လာပြီးတော့ကျွန်တော်သူ့ဘေးမှာထိုင်တယ်အဘကအိတ်နေတယ်ကျွန်တော်အဘနဲ့စကားပြောနေတယ်ရှင်းတာဘုန်းကြီးကအော်ခုံလာပြီးဆိုကျွန်တော်လည်းမတက်ရပြီးတော့ခုံရှင်းတာကျွန်တော်ကြည့်တယ်ဘာဖြစ်တယ်လဲဆရာတော်ဘုရားတဲ့ကျွန်တော်ကမဆုံးသေးလို့အားတိုက်ခံရတယ်။ဒီစကလုံးလောက်ထားတယ်။ဒီလိုရတဲ့လို့ကမဆုံးသေးလို့အားတိုက်ခံရတယ်။ဘုမကျွတ်သေးဘူး။ဘုမကျွတ်သေးလို့အားတိုက်ခံရတယ်။ဘုရားပြောတယ်အဲ့လိုဆိုရင်ဘုမကျွတ်သေးဘူးအားတိုက်ခံရရင်တဲ့အခုနာသလားတဲ့သူကမနာဘူးတဲ့အဲ့လိုဆိုရင်တဲ့မနာရင်တဲ့ကုသကတာကောင်းလာပြီတဲ့
Jesus. Where you know, that man as a ring, say that on Mali, 3 me out. And I can come today. And then put your $1. But to react the lady. Tom Boga, Chin Hakaka, take day. To not go to know how happy and every day. To the Lord, take me down. Put your $1. Get. Make Colonel Lala do me. Colonel, Sir Allison, Jerry Ducko, Jerry Coviola, Jerry got the created album with Lulala, Chanjanda, Pure Shin, then kind. But who Mamma Pinnet? Mita Sura, did you have you Matomare? Jason. Mita said, Madame, you Matomare, get, create the album, call, about the kind, Jimon then call, a Jimmy Unet, 2 like Simadine, get Mount kind. Motor Piggy, over beating the Mo, Tancha would do Sinala. I found my Motor Piggy, I sent the other. Jimon license and Viva. Motor Piggy, how the most of Motor Piggy, I'm license and really mount the beauty of Alum and Bakine. Hey, about Balupias of come to Lumi with Big Havare. Come to Lumi the town with you. So, Balawunda, come to Lumi with be, let's sound big heavy, okay. Change my Baba, woman should be looked at about Jason. Take it until Sapia Motor. To listen Antimola, but I would leave. George in Assassin suit down Chin Lane. Assassin suit down Casariga, a chicken yasu. Assassin suit down Casatia, come on the Casa, chicken mayasu. Come on the Casa, Matosa, chicken amyale, Damekuna. Pong Colonelli. General says on Sudan Casa, chicken and Kumulula. But now, I Poma Lube, Luda Ponja, Colonel, General Chinia, Yakamel Chini, the Ramana, Namamalena. Today, Yojituria, such on Sudan and Pine Parent the Chaya. By night the Chaya, Tombo Pine the Chaya, Don't in the Chaya. You dying at Chaya, everything now. But yeah, go down to be land by your widow, don't kind of tornado of the diary. But yeah, go, okay. Payada gets strong together. Nature to get real, my nature to get a kettle. That me, Niva Sagana time, Kayana dark. Sagana time, Kayana puller and other quality. So, the Assassin suit down the camera. To know a cheek kind name or I think has a day of Malay, the Yamila the Cataro, to know I think has a Same. Assassin suit down is a deleted the Cataluve. Assassin suit down the Hare. Jenny Yogi do the other, Namale Dodon, but I don't believe. Mimi low china, low night boat to it, Assassin suit down Jelly. But then, Chance I got your day. He shall hang us a ship and you take out the city. He shall hang us a ship and you take out the city about blood and below. They know Assassin suit down the camera. Mimi down China, down below, look China, don't let boat to Assassin suit down Jelly. He shall hang us a ship and you take out the man. They know Assassin suit down the camera. Mimi down China, down below, look China, look let boat to suit down Jelly. Magule, Assassin suit down there, yet believe it, think chap like day. Assassin suit down there, think chatting 7 low. The yellow bed, Assassin didn't need a bed, think chap like day. Ella hit the Assassin suit down Jim Hole. Now, a jack will be blown, lit the Assassin suit down Jim Hole, belong, no yet be with it. Now, won't they don't go, Assassin suit down Jim Hole. Now, yet that door, Assassin suit down Jim Hole, I'm Jobia made it. He said, hanging us a shit again, and we all selling. Now, yet that door, Assassin suit down in Sula. Paya the candle on that shinty. Allura go nale, boy at shinty. So the Aluna, they will Assassin suit down with me. Just can't say so about it. They can't you take so. Just out of it. Paya the Kegan, they chat all the review, China, what dropped out the review.
Money. Payah the watch out of the Monday. Nature out of the world, Sinabe. So the road, but nature and move. But nature and those are some super. But nature and daughter, nature Jim Yabu and Sasson Sudan Jim Yama. A Sasson Sudan Legend, nature Jim Dame. Tin đó chồng mình đi nhà cho nó tự khám mình tin đó chồng mình chắc thì cũng mất chắc đó chồng chắc từ lúc ấy nề là cho nên America này mà làm mà toàn là小鸡不如你样的啊别不是的你样好啊别信的不是的你样好哎嘛一到看那么到的路你样好而且咱嘛不理性而且不到度他们是不理性啊刚刚人呢也没他们是不理性的所以ကားမောလည်းအရက်တောင်းရင်လည်းမမူးတယ်လို့နေနိုင်ရကောင်းဆုံးမူးတယ်လို့နေပြီးတော့နောက်ကလိုက်လာပြီကားမောကလောက်ကြည့်တော့လားနောက်ကလိုက်လာဆိုတော့ကားမောလည်းချင်းချင်းလေးအိမ်ရောက်တော့ကြိုးစားလိုက်ပေါ့မမူးဟန်ဆောင်လိုက်ပေါ့အိမ်ရောက်တော့လုပ်ပြီသူတို့ကကားပေါ်မှာရှိတဲ့ကားမောတဲ့လူရဲ့အရက်နဲ့မသူကဂျိုတုနဲ့အနံ့ခံတာမဟုတ်ဘူးကားတော့ပုံလေးနဲ့သူကကြည့်တယ်နည်းနည်းလေးလက်စမပြေစတော့ချင်းချင်းလိုက်လာမယ်ပစက်ကိုဟာခိုင်းပြီးတော့အဲ့လိုမလုပ်ဘူးလက်ကလေးမှာပဲသူကပလတ်စတာကပ်ပြီးတော့ကြည့်မှာအယ်ကိုဟောဘယ်လောက်ရှိလဲဒါပဲလေအဲ့ဒါမပါမချင်းတော့ထောင်းလည်းမကြောက်ကြော်လည်းမရောအောင်ကြည်စံဟန်ဆောင်လို့ရပြောချင်ပါလေကျွန်တော်တို့ဖျားသခင်လူတော်နဲ့မရှင်တတ်သေးတဲ့အတွက်အထဲမှာလူလည်းမရှင်တတ်သေးတဲ့အတွက်လူပြောင်းမုန်းနေတယ်ဒါပေမဲ့ဖျားသခင်ရှိမှမမုန်းတို့နေလိုက်ပေါ့ဒီမမုန်းကျွန်တော်ချစ်ပါလေအဖေကနှလုံးသားတွေ့ရတာပဲအပြင်မှာချစ်လို့နေတာကိုဒါကောင်းနေဒါကောင်းနေအဲ့လိုလေပြတ်တာမဖြစ်သေးဘူးဒါပေမဲ့ဖေးကျွန်တော်သိမှာပါသိနေတော့သိယူနေတော့ကျွန်တော်ဘန်ကောက်မှာ passport မပါဘဲနဲ့လေးနှစ်ခွဲနေတယ်တခါအဖမခံဘူး passport ရှိလို့နေနေတယ် passport ရှိလို့နေနေတယ်ဘန်ကောက်မြို့မှာပဲပဲတော့ passport ရှိလို့နေနေတယ်ဟန်ဆောင်လာပေါ့ရဲနဲ့တွေ့ရင်လည်း passport ရှိလို့နေနေတယ်ကျွန်တော်ရဲတွေ့ရင်တော့မပြေဘူးသူစကားတော့ပြောလိုက်ဆိုတော့ကျွန်တော်ပြေးမှပဲလိုက်မှာပေါ့စကားတော့ပြောတော့ဖမ်းလို့စီတော့နောက်ပြီးတော့ရဲနဲ့တွေ့ပြီဆိုတော့ပညာတတ်လို့နေပလိုက်အရာရှိလို့နေပလိုက်တယ်ဟန်ဆောင်လိုက်တာပေါ့လေးနှစ်ခွင့်နေလို့ရတယ်လေးနှစ်ခွင့်ကြတော့ passport လည်းရှိတော့ရောအခုလည်းမထမ်းတော့ဘူးဆိုတော့ကျွန်တော်တို့ဘာဖြစ်တယ်လဲမတက်သေးတဲ့နေရာတွေမှာဘယ်လိုနေမလဲမတက်သေးတာပဲဥစ္စာကိုမတက်နိုင်တဲ့ဟာကြီးကိုကိုကသိန်း100မရှိဘူး3သိန်းပဲရှိတယ်သိန်း100ရှိလို့နေလို့ရတယ်လေရတယ်ကျွန်တော်ပြောတယ်ကျွန်တော်ပြောတယ်ခမည်းတော်ရည်စရာကောင်းလို့ပြောမှမရှိဘူးလေအပြောလည်းပြီးတော့နေပုံထိုင်မှတချင်းတို့နေလို့လူတွေတအားချင်းကြီးတယ်ရှိတယ်ရှိတာမဟုတ်ဘူးလေဟုတ်တယ်ဗောကျွန်တော်တကယ်မရှိဘူးပတ်စံမရှိဘူးပုံစံတချင်းနဲ့တအားတူတယ်ညမမှာဟာကျွန်တော်ပြောတယ်ကျွန်တော်မချမ်းသာဘူးလားလို့ပြောသူကဘာလို့လဲအဖေချမ်းသာလားဟုတ်အဖေချမ်းသာတော့တအားစိတ်ချမ်းသာတော့ဆိုလူတွေကကျွန်တော်တို့တချင်းပဲချင်မှာဗောအပြားကြီးအပြုံးပုံစံကတအားပြုံးတော့ကြောက်စိတ်မရှိတော့တချင်းပဲချင်မှာပဲလေဒါပေမဲ့ချိုးရတော့ပတ်စံရှိတော့မှတော့ကြောက်ဆိုတော့ကိုယ်ထင်တယ်မောဆိုတော့ကျွန်တော်တို့ရဲ့အတ္တမှာအစာဆောင်စုတောင်းပြောကြတော့ငါရွေးချယ်တော့အစာဆောင်စုတောင်းခြင်းဟာလေသူ့အလိုတော့နားလေတဲ့သူဖြစ်ဘူးဆိုတော့ဗာလေမိမိတို့ရဲ့ဝန်ထုံဝန်ဖို့အားလုံးကိုချုပ်ပြပါ You break all the yokeဆိုတာတော့မြန်မာလိုတော့ချက်ဖို့တဲ့ကျွန်တော်ကတော့ဝန်ထုံဘူးလို့ပြောမှာချင်းလို့ကျွန်တော်ဟောင်းကွာတဲ့ကျွန်တော်ပြောတယ် theory ဟောင်းကွာဆိုရင်လူငယ်တွေမသိတော့ဘူးလေဟောင်းကွာဆိုတာကျူးလက်ချီလာတာဟောင်းကိုဆရာဟောင်းကွာဆိုတာဆရာပါဟောင်းကွာတဲ့မြေအဟောင်းအောင်ရှိနေတယ်ဘာလို့ဘုရားကကျွန်တော်မမွေးခင်တော့ဘုရားရဟောင်းကွာနဲ့ပစ္စည်းထမ်းတယ်လူရတဲ့မသိတော့ဘူးလေအဲ့ဒါပစ္စည်းထမ်းတယ်ကျိုးဆိုတော့ဝန်လေးတဲ့ပြောချင်တာအခုလူရတဲ့ဆရာချပိုးဆိုတာတဲ့ပါပူးလေချပိုးဆိုတာပါပူးလေဆိုတော့ထမ်းဖို့
唱不是吧？唱的不啦啦的，不啦，对了，不的是对了，我理解有对了，理有对了。所以估计嘛，罗人家的拿不来的就哎，空气的实际上是嘛，就不了不好了，我理度，我，所以等到我的阿鲁我出去吧。等到唱到家里阿龙我吃一把，哎啦都得到啥上去？这个啥上来钱嘛，搞吃不来。如果听来了，还阿龙吃不来，我乱讲了。我们西罗的，啊，苦家了，啊要怕啊，我不要那个听的了呗。要看嘛来，别了嘛听不进屋，屋里个来这个你那上去的。我呢，听你来的，谁个被翻你了？山上就那个哎，我的我吃不来。妈咯，水煮的水煮但是路里天气嘛，来过了办法不需要听不进屋。山上说你们哎，我吃不来。啊，别人把钱呢，啊天气看见了哦，啊别人把钱呢，杀出来。水煮的水呢，水比了路里天气的比较嘛，你吃比了路里地方就看来。混了比了，离散看来，说蜗牛吃吧，等到唱到这个阿龙出去吧，是咯，这个你呢，这个出来到啥上说我们讲你这里看嘛嘞，你伢咯，路到了送来的对，啊啥上是当天都没有的地看见没？你的看这个按欧巴为了最多了吧？那时候，芝加哥要个，芝加哥嘛路叫话啥上？啊，啥上面咯，这哪里对咯？谁呀嘞？谁呀也有这个这哪打起的喏嘞？好啦，不知道这边的哪一呢帮几把啦？哪一呢帮没事喏？哪些哪一个做的？哪些来什么的没得咯？那得要，可能那边那嘛好人说起的，好人要嘛。后来嘛是路叫下有这个喏打起的喏嘞，本来老记得个哪呀做的。后来嘛，这个哪呀做的，可能那边嘛这个哪些做的，都是过哈些标准的，过哈啦。哪做的原来山上的喏的这种，就那个不如山上没有上的没有的，7、8米标的，都没有的呀，都没有的地价标的，啊地价标的哎都没有的，固然都开多看有不了多咯，不然多的，体开的安内的山上没有上到的，对也不管哈，体开的安内到的。是呀，这种火山上面的，烂的起了上面的，体开的体开不，比如说看到我们体开哦，是呀，也得看这阿龙这种警察的，或者老都得看那个，看到我们体开哦，都得看那个，但现在为了路边路这种都得看到没有，所以说是呀，标的路边的，真的也看到我们体开这种上面，说是呀，标的路的，但现在那种安南边的。好比，为什么南边的知道那么三个屋里？为什么那对比对吧？阿老是边的，这个苦，这个都得看到的，看到没得拿，白拿要干么样哦？啊，山要干么样哦？啊，脚没拿哦，对么住哦，来么怕哦，脚么逼哦，不对到，哎，那个怎么啊？看到要了，看到我们去看好。啊，这个长期养的都要看到不要了，为什么不要？说哎，俺呀这个路啊，哎呀，我报告的。那俺是这个路知道没有？不路上的那个西亚多的啥上进入上的，知道不？不路啥上进的说西亚多的啥上进入上的，知道不？不路哈牛来的西亚多的啥上进的，多少？对吧？记得那边，啊，叫没得。啊，叫咩不罗米嘞？都没有洗了多啊，没地喽，洗啊表的啥上进入上的，知道表嘞？啊，啥上进都没有洗了，这个哪里没地步嘞？哦，哎，那是这个有就的嘛，啥上进都没有，都得看差的，累了没有？哎，那么进地步嘞，后边，但是洗啊上的啥上进啊，哎呀，没有了没有多啊，不表的喽，啊表的吧表的多啊，啊叫在哪里？是啊，多的啥子多少什么叫的啊那里，叫的啊那里，这把叫哪里路，
မြင်တယ်လို့ကျွန်တော်ပြီးတော့မတိဘူးတဲ့ဆာလာချတာပဲဒီစံကိုမားတဲ့နေရာတွေကိုဆာလာချလို့တော့လည်းမမှားဘူးဖမ်းပါလေဆာလာချမှာပဲလေကိုမိုင်းတော့မဟုတ်လားကျောင်းသားတွေဆာမိုင်းဆရာကချက်မှာပဲလေဒါတော့မှပဲလေလူတွေမိုင်းရဲဖမ်းပါလေအမှန်ပဲလေဆိုဆာလာတအားချတယ်ချက်မှာပေါ့မှားတာဘူးကျွန်မကဘာလုပ်လဲအဲ့ဒါမမှားဘူးလားမမှားဘူးလေဘယ်လိုသိတယ်လဲဆရာပြောတဲ့အတိုင်းရှောင်တယ်လေဟောကျွန်တော်ပြောတဲ့ဆိုင်ကလေးဆောင်ပြီးတော့၃မျိုးနဲ့တစ်မျိုးလည်းမသိဘူးလေကြည်စမ်း၃မျိုးတော့မသိဘူးလားမဆရာပြောတဲ့အတိုင်းရှောင်ပါလေသူကသိဟုတ်ပြီကျွန်တော်ပြောတဲ့အတိုင်းရှောင်တာမှန်တယ်ဒါပေမဲ့၃မျိုးကိုမခွဲခြားတတ်ရင်အထိခံရနိုင်တယ်ဆိုတော့ဒီည၃မျိုးပြောကြည့်မယ်မိမိတို့ရှောင်ထားတဲ့စာရှောင်ကြီးကိုပြန်စစ်ဆေးကြည့်ပေါ့ဘယ်နေရာမှာအထိခံရဆုံးလဲပေါ့ကြည့်ကြည့်အောင်ကျွန်တော်တို့အစာရှောင်စုတောင်းခြင်းကျွန်တော်တို့အစာရှောင်စုတောင်းခြင်းအပြာဟုတ်လားအပြာဒီမှာရှိစေဘောရအောင်မပေါ့ကျွန်တော်အစာဟောတော့ခါမရှိတာဖြစ်နေကျွန်တော်တို့အစာရှောင်Sabia. Jangan ni nak kalau ya handsome ni. Jangan mesti tu dulu leh ni. Handsome nak handsome ni. Sebab sasang asasang chen ni sudang chen. So, sasang chen ni sudang chen ni tu cara bread and fasting. 3မျိုးရှိတယ်တဲ့3မျိုးရှိပြီအဲ့ဒီ3မျိုးကိုသိချတဲ့လူဟာအထိခိုက်တာအနေသွားပြီဘယ်လိုထိခိုက်လဲကျမ်းမာရေးထိခိုက်တာအနေသွားပြီကောင်းလိုက်ထိခိုက်ထိခိုက်တာနဲ့သွားပြီ3မျိုးကိုတိထားတဲ့လူဟာလုံးဝမသိတဲ့လူနဲ့အတူတူရှောင်ရင်ထိခိုက်တာနဲ့သွားပြီထိခိုက်တာနဲ့သွားပြီဆိုတော့အခုကျွန်တော်3မျိုးပြောမယ်မိမိရဲ့အားတဲ့နေရာတွေသိလို့ရှိရင်ကျမကြီးထိခိုက်များကြီးတက်တာနေပထမတစ်မျိုးအဲ့လိုရေးမယ် partial P A R T I A L partial prayer and fasting အဲ့ဒါအင်္ဂလိပ်လို partial ကဒါအားရကြည့်တာပေါ့မြန်မာလိုကျွန်တော်တို့ဘာသာပြန်ဖို့ကြိုးစားတဲ့ခါမှာကျွန်တော်ကဘာသာပြန်ကြည့်တဲ့ခါမှာနည်းနည်းပါးပါးတော့လွဲမှာပေါ့ဒါမဲ့အနည်းဆက်ဆုံးပေါ့ဘယ်လိုဘာသာပြန်တယ်လဲဆိုတော့တဝက်တစ်ပိုင်းလို့ဘာသာပြန်တယ်တဝက်တစ်ပိုင်းအစာရှောင်ခြင်းနဲ့ဆုတောင်းခြင်းတဝက်တစ်ပိုင်းအစာရှောင်ခြင်းနဲ့ဆုတောင်းခြင်းအဲ့လိုတော့ပြန်ထားတယ်အဲ့ဒီ partial prayer and fasting ကိုကျွန်တော်တို့3မျိုးပြန်ခွဲလို့ရတယ်ကျွန်တော်ရဲ့တွေ့ကြုံရပါကျွန်တော်ချင်းပြည်နယ်လို့စကိုင်းနယ်လို့သွားတဲ့ခါမှာသူတို့မေးကြည့်တဲ့ခါမှာသူတို့ရှောင်းတာကိုသွားသိတာကြည့်တော့3မျိုးရှိတယ်
ပထမတစ်မျိုးကတော့နတ်နဲ့ရှောင်းပြီးတော့ညနေစားနတ်နဲ့ပိုင်းမှာရှောင်းပြီးတော့ညနေပိုင်းမှာစားရင်အဲ့ဒါတဝက်တစ်ပိုင်းစားရှောင်းခြင်းနောက်ဒုတိယမျိုးစားကြတော့နတ်နဲ့နေ့လေစားညရှောင်းနတ်နဲ့နေ့လေစားပြီးတော့ညရှောင်းတဲ့ဒုတိယမျိုးတတိယမျိုးကြတော့အဖတ်ရှောင်းအဖတ်ဒီကိုရှောင်းပြီးတော့အရေတောက်ဆိုတာလက်ဖက်ရည်တို့အချိုရည်တို့ကြမ်းရည်တို့တောက်တယ်ရှောင်းခြင်းလားတဝက်တစ်ပိုင်းစားရှောင်းခြင်းအဲ့တော့ဒီအကိုနောက်မှပြန်သေးစေးပြန်သိခံမယ်ဒုတိယမျိုးစားကိုပြောကြည့်မယ်ဒုတိယမျိုးစားကြတော့ normal prayer and fasting NORMAL normal prayer and fasting အဲ့ဒါဒုတိယမျိုးစားမြန်မာလိုကျွန်တော်တို့ဘာသာပြန်တဲ့အခါမှာအခက်အခဲတော့ရှိတယ်ဒါပေမဲ့အနည်းဆုံးဘာသာပြန်ရတယ်ဘယ်လိုနည်းဆုံးဘာသာပြန်ရတယ်လဲဆိုတော့ normal ကိုကျွန်တော်ကပုံမှန်တော့မဟုတ်တာမန်အစာရှောင်စုတောင်းခြင်းနေ့စုတောင်းခြင်းလို့ပြောတယ်အဲ့ဒါတော့နောက်မှပဲအသေးစိတ်ပြန်ပြောမယ်တတိယမျိုးစားကိုဆက်ပြောကြည့်မယ်တတိယမျိုးစားကြတော့ absolute စာရှောင်ခြင်းနဲ့စုတောင်းခြင်းအင်္ဂလိပ် absolute prayer and fasting အဲ့ဒါမြန်မာလိုဘာသာပြန်တဲ့ခါမှာတော့တရားတော့ခက်ခဲမရှိဘူးဒါအနည်းဆက်တယ်နှုတ်ပိတ်စာရှောင်ဆုတောင်းခြင်းလို့ကျွန်တော်ဘာသာပြန်တယ်နှုတ်ပိတ်အစာရှောင်ခြင်းနှုတ်ပိတ်စာရှောင်ခြင်းနဲ့ဆုတောင်းခြင်းနှုတ်ပိတ်စာရှောင်ခြင်းနဲ့ဆုတောင်းခြင်းနှုတ်ပိတ်စာရှောင်ခြင်းနဲ့ဆုတောင်းခြင်းဆိုတော့ကျွန်တော်တို့သုံးခုကိုကျွန်တော်တက်ခံကြည့်မယ်ပထမနံပါတ်1စာပြောကြည့်မယ်အဲ့ဒီအောက်ဆုံးဟာကိုရေးပြီးတဲ့နောက်မှာပဲပြောမှာနော်အောက်ဆုံးက absolute ဆိုတာ ABSOULUTE absolute prayer and fasting no pay စာရှောင်ခြင်းနဲ့ဆုတောင်းခြင်းအခုအောက်ကနေပြီးအပေါ်ပြန်သွားကြည့်မှာပေါ့နော်အောက်က absolute စာရှောင်ခြင်းနဲ့ဆုတောင်းခြင်းဆိုတာဘာလဲဆိုတော့ no pay ဆိုတာကျွန်တော်တို့စာရှောင်တဲ့ခါမှာရေမတောက်တော့ဘူးထမင်းလည်းမစားတော့ဘူးရေလည်းမတောက်တော့ဘူးကျွန်တော်တို့စာရှောင်ဆုတောင်းတဲ့ခါမှာထမင်းလည်းမစားတော့ဘူးရေလည်းမတောက်တော့ဘူးဆိုရင်အဲ့ဒါနံပါတ်3နှုတ်ပိတ်စာရှောင်ခြင်းဆုတောင်းခြင်းထမင်းလည်းမစားတော့ဘူးရေလည်းမတောက်တော့ဘူးအကုန်လုံးဘာမှမလုပ်တော့ဘူးဆိုရင်အဲ့ဒါနှုတ်ပိတ်စာရှောင်ဆုတောင်းခြင်းဆရာဘာဖြစ်လို့အင်္ဂလိပ်လိုကြတော့ absolute လို့ရေးလို့မြန်မာလိုကြနှုတ်ပိတ်လို့ရေးတယ်လို့ပြီးဆရာရှိတယ်ဒါအင်္ဂလိပ်ကြတော့ absolute ဆိုတာမြန်မာလိုဘာသာပြန်လို့ဆိုတာ absolute နဲ့ဘာသာပြန်မယ်ဆိုရင်လုံးလျာအစာရှောင်ခြင်းနဲ့ဆုတောင်းဆုပြန်မယ်ဒါပေမဲ့မြန်မာနိုင်ငံကမိဘတွေကနှုတ်ပိတ်လို့ဘာသာပြန်ထားတယ်ဘုရားဘာသာဘုန်းကြီးတွေနဲ့တန်ခါတော်ကြီးတွေနဲ့ဘုရားဘာသာမှာသူတို့ကနှုတ်ပိတ်စာရှောင်ဆုလို့သူတို့ကအမြင်နဲ့လို့တော့သူတို့ကအကျင့်ပါသွားပြီဆိုတော့
long lo yibene no pe lo yile so no pe sa sang su tang che ro yi le ma taw ro bu thamin le ma sa ro bu ai lo shang pi lo 24 နာရီပြည့်ရင်တရက်24နာရီပြည့်ရင်တရက်24နာရီပြည့်ရင်တရက်နဲ့ကျွန်တော်ရှိပြီးတော့တရက်2ရက်3ရက်ဆောင်လို့ရတယ်အဲ့ဒီမှာဆရာရှောင်မှုတလားလို့နေခုံးလေးကြတယ်ကျွန်တော်ပြောတယ်ကျွန်တော်ရှောင်မှုတယ်ဘယ်နှစ်ရက်ရှောင်မှုတလဲလို့ကျွန်တော်ပြောတယ်ကျွန်တော်3ရက်ထိရှောင်မှုတယ်10ရက်ရှောင်မှုတလားလို့ကျွန်တော်10ရက်မရှောင်ဘူး3ရက်ပဲရှောင်မှုတယ်ဘာဖြစ်10ရက်20ရက်30မရှောင်တယ်လို့ပြောတယ်ကျွန်တော်က10ရက်ရှောင်ဖို့ဆုံးဖြတ်မှုတယ်ဖိလစ်ပိုင်မှာဆုံးဖြတ်တော့ကိုရီးယားတရုတ်ဆရာတွေနဲ့နေတော့ကျွန်တော်နှုတ်ပိတ်စာရှောင်စုတောင်းခြင်းကို10ရက်ရှောင်မယ်လို့ဆုံးဖြတ်တော့ကိုရီးယားတရုတ်ဆရာတွေဝိညာဉ်ဖတ်ခင်တွေနဲ့တွေ့တော့သူတို့ပြောပြတယ်ကျွန်တော်10ရက်စာရှောင်ခြင်းမယ်လို့ပြောသူတို့ကပြောဆိုအဲ့လိုဆိုရင်တဲ့နှုတ်ပိတ်10ရက်စာရှောင်ခြင်းတဲ့ဖခင်သခင်ပြောပြသလားတဲ့ကျွန်တော်မပြောဘူးပြောတာမသိဘူးတန်ရှင်းတော့ပြီးတော့ပြောပြသလားတဲ့မပြောတာမသိဘူးတခင်ခရစ်တော်ပြောသလားတဲ့မပြောတာလည်းမသိဘူးဆိုတခင်ခရစ်တော်လည်းမပြောဘူးဝိညာဉ်တော်လည်းမပြောဘူးဘုရားသခင်လည်းမပြောဘူးဆိုရင်ဘာဖြစ်လို့ရှောင်ခြင်းလဲကျွန်တော်စိတ်ထဲမှာရှောင်ခြင်းတဲ့စိတ်ရှိလို့အဲ့ဒါဆိုရင်တဲ့ကြံပေးမယ်မိမိစိတ်ထဲမှာစာဆောင်တဲ့စိတ်ရှိလို့10ရက်ရှောင်ခြင်းရှောင်လို့ရပါတယ်ဒါပေမဲ့ခမရသိနိုင်တယ်ဘာဖြစ်လို့လဲရေမတောက်ဘဲနဲ့စာရှောင်နိုင်ရင်4ရက်5ရက်ကျော်လာရင်ကြောက်ကရေမရတော့ကြောက်ကရေမရတော့တဲ့အတွက်ကြောက်ကရေခမ်းသွားတဲ့အတွက် dehydrate ဖြစ်သွားတယ်ဒီရတဲ့ဖြစ်တော့ကြောက်ကခန္ဓာကိုယ်ရဲ့အညစ်အကြေးတွေအတွက်စီးကြောဖို့ရတောင်းဝန်ကြတဲ့ခါမှာကျွန်တော်တို့စီးကြောတဲ့ဆိုရေနဲ့ပဲစီးလို့ရတာဟုတ်ရေမရှိလို့စီးလို့မရတော့ဆိုကြောက်ကခန္ဓာကိုယ်ရဲ့အညစ်အကြေးတွေကိုစီးဖို့ရသူ့မှာရေမရှိတော့တဲ့အတွက်မစီးနိုင်တော့ဘူးအဲ့တော့10ရက်လောက်ကြာလာရင်ကြောက်ကတဝက်တစ်ပိုင်းတည်နေတယ်ကြောက်ကကျွန်တော်ကြောက်ကတည်တယ်ဆိုတာကျွန်တော်မြန်မာနိုင်ငံမှာတော့ကြောက်ကတည်တယ်လို့ပြောတာအကုန်တည်လို့ထင်တာပေါ့အဲ့လိုမဟုတ်ဘူးကြောက်ကတည်ဆိုပါလေ10ခိုင်နှုန်းတည်တယ်20ခိုင်နှုန်းတည်တယ်30ခိုင်နှုန်းတည်တယ်အဲ့ဒါအင်္ဂလိပ်လို damage ခေါ်တာပေါ့ကြောက်က damage ဖြစ်သွားတာပေါ့ကျွန်တော်မြန်မာနိုင်ငံမှာတော့ damage မသုံးဘူးတည်တယ်ဆိုတော့သုံးတဲ့ခါကျတော့ဟောတည်တယ်လို့ပြောတာအကုန်တည်သွားတာပဲတကယ်တော့ပြက်တာပေါ့ကြောက်ကပြက်တယ်အဲ့လိုပြက်ပြီးတော့လေ10ရက်ပြီးတာနဲ့ကြောက်ကပြက်တဲ့နေရာတွေအားလုံးဟာဘယ်လိုပြန်ပုတ်မလဲအဲ့တော့တကယ်ကြောက်ကပြတ်သွားရင်တဲ့မျက်နှာတွေဖောင်းလာမယ်အကြောတွေနာလာမယ်လူတွေကရောရောင်ဖောင်းလာပြီးတော့နောက်5-6လမှတည်သွားနိုင်တယ်ကိုရီးယားနိုင်ငံမှာအဲ့ဒီလိုနှုတ်ပိတ်စာဆောင်တဲ့လူတွေ15ရက်ရက်20ရက်40ရောက်တဲ့လူတွေသူတို့အဲ့လိုအစားထိုးမလုပ်နိုင်တဲ့အတွက်ကြောက်တော့အသက်ပြန်ရှင်အောင်ပြန်မလုပ်နိုင်တဲ့အတွက်တည်တဲ့လူများများတယ်ဆိုတော့အတွေ့အကြုံတအားနဲ့တော့မဆောင်ပါနဲ့တဲ့ဆိုတော့လည်းအတွေ့အကြုံလုံးဝမရှိတော့မဆောင်တော့တွေ့ကြုံမရှိတော့ကြောင်းနားလိုက်ပါဆိုတော့ဒီနေ့ကျွန်တော်ချင်းပြည်နယ်တို့ကတော့သွားတဲ့အခါသူတို့ပြောနေဆရာတဲ့အစာဆောင်တဲ့ဆိုမှတော့တဲ့တဝက်တစ်ပိုင်းတို့တာမန်တို့ဆောင်တာပြော့လုံးတယ်တဲ့နှုတ်ပိတ်ပဲဆောင်ချင်တယ်တဲ့သူတို့ယောက်ျားပဲတဲ့လို့ရင်ကောင်းလို့မလို့ရင်ဒီပလိုက်တော့မကောင်းဘူးလားတဲ့ကျွန်တော်ပြောဟုတ်တယ်ကောင်းတယ်ချင်းပြည်နယ်မှာရှိကြုံသူတွေပါလေတဝက်တစ်ပိုင်းကပြော့လုံးတယ်ပေါ့တာမန်လည်းအပြော့လုံးပဲပေါ့တကယ်လို့မှတော့နှုတ်ပိတ်ပလိုက်မယ်ကြားပဲအဲ့လိုလုပ်ပါဒါပဲသိမယ်သိနိုင်တယ်ဘာကြောင့်လဲဆိုတော့အဲ့ဒါတော့ပြောပြတော့ဒါကြောင့်ကိုကျွန်တော်တို့ရင်း40ရှောင်းနဲ့30ရှောင်းတဲ့လူတွေတည်တဲ့လူတွေတာပဲရေမတောက်လို့တည်တာပဲကျွန်တော်ချင်းပြည်မှာအစာရှောင်းပြီးတည်တဲ့လူတားမိတဲ့အခါတို့ရေမတောက်ဘူးတဲ့ရေမတောက်ပဲ15ရက်ရက်နေလို့ရှောင်းလာပြီးနောက်ဆုံးသူနားတဲ့ခါမှာမျက်နှာဖောင်းလာတယ်ကြောရီနာလာတယ်နောက်ပိုင်း4-5လဆိုတော့တည်ပြီးတယ်အဲ့ဒါကြောက်ကပြက်တာအမေရိကန်နိုင်ငံမှာတော့ကြောက်ကပြက်ရင်ပါလေဆေးပေးမယ်ဆိုတော့ပြန်ရှင်းလို့ရတာပေါ့ဒီမှာတော့ဆေးပေးမယ်လို့မရှိတော့တည်သွားတာပေါ့နော်ဒုတိယမျိုးစားကြတော့ normal prayer and fasting ပုံမှန်တော့တာမန်စာဆောင်စုတော်မှာတရားလာကြတော့ရေတန့်တော့မယ်ကျန်တာဘာမှမစားတော့သမီးမစားတော့ဘူးအသားရွယ်မစားတော့ဘူးအာဟာရမမြှဝဲတော့ဘူးအရေးလက်ဖက်ရည်လည်းမတောက်တော့ဘူးအာဟာရရှိတော့ဗိုက်တမင်တွေရှိတော့ရတဲ့အားလုံးကိုမသုံးဆောင်တော့ဘူးရေတန့်လို့ခေါ်တဲ့တန့်ရှင်းတော့ရေပဲတောက်မယ်အဲ့ဒီရေတန့်တောက်ပြီးတော့ကျွန်တော်တို့ခုခေတ်စကားနဲ့ပြောလို့ဆိုတော့ pH 7 ကစပြီးတော့တောက်မှာ
အခုကျွန်တော်တောက်ရည်တန်းအခုကျွန်တော်တို့သုံးတဲ့ຢာအခုခေတ်စကားနဲ့တိတ်ပတ်စကားနဲ့ pH 7လို့ခေါ်တယ်ဒီထက်ပိုတိုင်းရင် pH 8ဒီထက်ပိုတိုင်းရင် pH 9ဒီထက်ပိုတိုင်းရင် pH 10ပေါ့ဆိုတော့ဒီခြာလောက်မှာအခု pH 10ထုတ်တယ်လို့ရှိရတယ်အခုခြာလောက်မှာမြည်ကြည့်ပါဒီမှာခြာလောက်မှာအခုကျွန်တော်တို့John, okay, me got it. Abraham John, no. Richard John. Who Richard John, I go PH 10 told me. Error, a saturday matter down in the dark one. But what the letter PH 7 ga Molly Jude Archie to it, Tarakama, Sally got a chamber so many. I need to see that of me. Can't I wear you deal with my own sleeping in it? I may Molly Jude at a chain. So many. PH 10 zero. I need to see them at the counter, sell at the chain, so many. Error, Jamaica accountable. Jamaica account. So, Ella, a who? I could not put a Richard John Human, no? No, then I took the little Let's say, who no? I do. Who let the human have no? Hobby. So, we are to do that at the beginning. Sap your own tap, we do that. Could have hands on our do that. No? So, PH 10 thousand. I need to see the name of the Pumiane. Serga, something about Pumiane, PH 10 you could have told that. General, PH 7 metal 10 metal with you. The man is in a touch in a food to Maladi to Lino, the channel, you like your touching. Don't get a PH 10 thousand. Oh no, it's a found out with you send a bit of mutton family. A home walk, a tip of open in the home. So, PH 10. So, tell me you see them without them. This how many people have been happy to them without them. 300ပြန်မှတ်မိဆိုရင်တော့မတောင်းနဲ့နော်300ပြန်မှတ်မိတယ်ဘိုးရတော့ခိုးရပြန်မှတ်မိတာတော့တော့ကောင်းတာနော်ဆိုတော့ဒီရေတန့် pH 7တောက်ပြီးတော့ကျွန်တော်ဆောင်တဲ့ခါမှာ24နာရီပြည့်ရင်တရက်24နာရီပြည့်ရင်တရက်နဲ့တရက်2ရက်3ရက်24နာရီအမြဲတမ်းကြည့်ပြီးတော့ပြောတယ်ကျွန်တော်တို့မိတယ်ဆရာရှောင်မှုတလားကျွန်တော်ရှောင်မှုတယ်ဘယ်နှရက်ဆိုရက်40ရှောင်မှုတယ်ရေတန့်နဲ့ရေတန့်ကိုတနေ့ကိုတရားကမီလီမီတာဘယ်လောက်လဲကြည့်ကြည့်မယ်နော်တရားကမီလီမီတာ900လား900ချင်းကျွန်တော်မျက်စိကမဖမ်းနိုင်တော့ဟော900တရားမီလီမီတာ900ဆိုတော့လီတာတစ်ဝက်ပေါ့ကျွန်တော်ရက်40ရှောင်းလုံးကရေတန့်တောက်ပြီးရှောင်းတယ်တနေ့မှဒီပလင်း10ပလင်းနဲ့ဆုံးတော့တယ်10ပလင်းကနေ12ပလင်းထိပေါ့4လီတာနဲ့6လီတာတနေ့တောက်ပေါ့အဲ့လိုတောက်ပြီးတော့ရက်40တောက်ခွင့်ရတယ်ယောဂအားလုံးစေကြောခံရတယ်ဆိုတော့ကျွန်တော်ယောဂအားလုံးမှာကြီးကအကုန်စေကြောတယ်ယောဂအကုန်ပျောက်သွားတယ်နောက်ပြီးတော့ cell တွေအားလုံးနဲ့တန့်ရှင်းသွားတယ်ကျွန်တော်မျက်စိဒီမျက်စိပေါ့ခုမျက်မှန်တက်တဲ့မျက်စိပေါ့ရက်40ရှောင်းတော့ကကျွန်တော်ရက်40မဆောင်ခင်တော့မျက်စာဖတ်လို့မရတော့မျက်စိမကောင်းတော့ဘူးအညစ်အကြေးတအားများတော့ရက်40ရှောင်းပြီးတော့မျက်စိကခလေးလေးမျက်စိလိုပြန်ကောင်းနေတဲ့ဆရာဝန်ကြီးကအဲ့ဒါ1990နှစ်မှာကျွန်တော်မျက်စိအားလုံးကခလေးလေးလိုပြန်ကောင်းတယ်1990နှစ်ကနေပြီးတော့ကျန်းစာအုပ်ပြန်ဖတ်တာနဲ့အချိန်တော့အခုမျက်မှန်ပြန်တက်တယ်အခုကဒီအခုပြန်တက်တာရက်40ရှောင်းပြီးတော့စာဖတ်တာလည်းများသွားလို့လောဘကြီးလို့ပြန်တက်တာရက်40ရှောင်းတော့အကုန်လုံးကောင်းသွားပြီခလေးလေးမျက်စိလိုကောင်းသွားပြီမျက်နှာတော့တက်ဆင်မလို့အဲ့ဒါမျက်မှန်မတက်ပဲလေ73နှစ်ကြီး90နှစ်ကနေမျက်မှန်မတက်ပဲလေ73နှစ်73